မုန်ပင်ရဲ့ရေမြူနယ်နယ်တံဖြူစေးရမြူကြားကမော်လမြိုင်ရေထုတ်ဝဲအမှတ်၈ကလမတ်တလျှောက်မှာကရင်အမျိုးသားနှုတ်မြက်ရည်တက်မှတ်တော်ကရင်နယ်ရင်နဲ့ပြည်တွင်းကာကွယ်ရေးတပ် BDF ပူပောင်းတပ်တွေကစစ်ဆင်မှုတွေကိုစတဲ့ပြေလောလာနေတယ်လို့ဒေတာခန်တွေနဲ့ကာတမားရီယပြောပါရယ်စစ်ဆင်မင်းမြန်းရမှာလဲတွားရေးလာရေးကိစ္စရယ်နဲ့တွားလာရင်တတိနဲ့တွားလာကြဖို့ကတာအကြီးကပြောဆိုမင်းမြတ်နာဖြစ်တယ်လို့ကာတမားရီယပြောပါရယ် အမတ်ရှိကားလမ်းမတရှောက်မှာဇ ूला ၁၈ရင်းကနေစပြီးဒီကနေ့အချိန်ထိနေတိုင်းစစ်စစ်မှုတွေပြုလုပ်ပြီးစစ်ကောင်စီတပ်သားတွေတွွာလာမှုကိုလည်းစောင့်ကြည့်နေတယ်လို့အထူးစစ်ဆေးရေးတပ်ဖွဲ့ SOF ကလည်းထုတ်ပြန်ထားပါဗျာစစ်စစ်မှုတွေပြုလုပ်နေခြင်းခီးတဲအတွင်းနဲ့မော်တော်ယဉ်ပုံမှာအရွက်ဝတ်နဲ့လိုက်ပါစီးနှင်းလာတဲ့စစ်ကောင်စီတပ်သား၄ယောက်ကိုလည်းဖမ်းဆီးရမိထားပြီးအရေးယူနိုင်ဖို့ဆောင်ရွက်နေတယ်လို့ထုတ်ပြန်ချက်ထဲမှာရေးသားထားပါဗျာ မော်တော်မြန်ရေးထွဲအမတ်ရှိလမ်းမကြီးတစ်လျှောက်တွွာလာနေကြတဲ့ခီးတွားပီတူတွေကားတွေအနေနဲ့ KNL တွေကရပ်တန့်ခိုင်းတဲ့အခါជីဖြူစွာရပ်တန့်ပြီးအစစ်ဆေးခံဖို့မော်တော်ယာဉ်တွေပေါ်မှာစက်ကောင်စီနဲ့ပတ်သက်တဲ့လူဖြစ်စေရုပ်ဝတ္ထုပစ္စည်းဖြစ်စေ face ออกน่ะလုံးဝမပြုတ်လောက်ဖို့ခီတွားပီတူတွေအနေနဲ့စကောင်းစီတစ်ဖက်ဝင်တွင်နေတဲ့အတူယင်ပေါ်စင်းနေလိုက်ပါလာတာလုံးဝမပြုတ်လောက်ကြဖို့ ਨੇ တခြားတိုင်းရန်းလက်လက်ကံအဖွက်စီတွေယင်တွင်အနေနဲ့လဲဂျီဖြူစွာရက်တန့်အစစေးခံဖို့ KNL တွေတက်မှာ6တက်ရင်29ကဇွန်လ7ရက်နေ့ကထုတ်ပြန်ထားပါတယ် စစ်ကောက်စီတပ်ဖွဲ့ဝင်တွေဟာခီရီတော်ပီတူလူထုတွေကိုအကာအကွယ်ယူပြီးတွားလာတာအင်အားဖြစ်တင်တာတွေလှောက်ဆောင်နေတဲ့အတွက်အခုလိုအမိန်ထုတ်ပြန်ရတာဖြစ်တယ်လို့ KNL ရေကပြောပါရယ်။ KNL အနေနဲ့ထုတ်ပြန်ထားတဲ့အတိုင်းစစ်စစ်တော်မှာဖြစ်ပြီးအမားပီတူအနေနဲ့တီတီကြကြလိုက်နာကြဖို့နဲ့လိုက်နာတာမရှိဘဲတစုံတရာဖောက်ဖျက်လို့ပြစ်ပော်လာနိုင်တဲ့ဘယ်ကိစ္စမျိုးမှမဆိုတာဝန်ယူမှာမဟုတ်ဘူးဆိုပြီးထုတ်ပြန်ချက်ထဲမှာထည့်တွင်ထားပါရယ်။